channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Star Channel ရဲ့ဝင်းနေစုထောင်းအစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ် Star Channel ရဲ့ဝင်းနေစုထောင်းအစီအစဉ်ကတော့မင်္ဂလာရှိတဲ့ဝင်းနေရဲ့မျက်လေးမှာကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေတွေအတွက်ဝင်းနေစုမွန်သားတွေပေးပို့လို့ရတဲ့အစီအစဉ်လေးဖြစ်ပါတယ်ဒီနေ့ဇူလိုင်လ28ရက်နေ့ကတော့ပရိသတ်အချက်တော်မင်္ဂလာတက်လက်ဖြစ်တဲ့ဂျိုအင်ဆောင်ရဲ့အသက်40ပြည့်ဝင်းနေလေးပဲဖြစ်ပါတယ်ဂျိုအင်ဆောင်ကိုပြောလိုက်တာနဲ့တောင်ကိုရီးယားထိပ်တန်းမင်းသားတက်လက်ဆိုတာကိုအားလုံးပဲတန်းသိကြမှာဖြစ်ပါတယ်။သူ့ရဲ့ What Happened in Bali 2004, That Went Up, That Went Blues 2013 နဲ့ It's Okay, That's Love 2014 တို့ကနာမည်အကြီးဆုံးရုပ်တံဆက်လန်ထရီဖြစ်ပြီးတော့ The Classic 2003, A Dirty Carnival 2006, A Frozen Flower 2008,တခင် 2017 နဲ့ The Great Battle 2018 တို့ကအကျော်ကြားဆုံးယုံတင်စကားကြီးတွေဖြစ်ပါတယ်။အကျော်ကြီးဆောင်ကိုတောင်ကိုရီးယားနိုင်ငံဆိုမျိုးမှာပဲ1982ခုနှစ်ဇူလိုင်28ရက်မှာမွေးဖွားခဲ့ပါတယ်။ချောင်းနံနေပညာတက္ကသိုလ်မှာမော်ရယ်နဲ့ပွဲစီမံခံဝဲမှုမေဂျာတက်ခဲ့ပါတယ်။အဲဒီနောက်တောင်ကိုတက္ကသိုလ်ကိုပြောင်းပြီးတော့ပြားစင်းတဲ့ရုပ်ရှင်မေဂျာပြောင်းတက်ခဲ့ပေမဲ့2008ခုနှစ်မှာချောင်းတက်ရဲ့အမမန်တာကြောင့်ကြောင်းထုတ်ခံခဲ့ရပါတယ်။ဂျိုအင်ဆောင်က1998ခုနှစ်မှာမော်ရယ်အဖြစ်ပွဲဦးထွက်ခဲ့ပြီးတော့သီယိုဆောင်ပွဲဦးထွက်ကိုတော့1999ခုနှစ်မှာထွက်ခဲ့တဲ့ MBC ရဲ့အချစ်ဟာသာဇလန်တွက်ဂျမ်းမှာစတင်ခဲ့ပါတယ်။2000မှာတော့ဇလန်တွက်ခေါင်းဆောင်မင်းသားနီကရလာခဲ့တယ်လို့အဲဒီနှစ်ထဲမှာပဲရုပ်ရှင်ကားကြီးခေါင်းဆောင်ဘိုင်းကိုပါသီယိုဆောင်ဝင်ရရှိခဲ့ပါတယ်။2003ခုနှစ်ကနေ2008ခုနှစ်အတွင်းမှာတော့တဟုံတို့နာမည်ကျော်လာခဲ့ပြီးတော့ထိပ်တန်းမင်းသားတက်လက်ဖြစ်လာပါတယ်။2009ခုနှစ်ကနေ2011ခုနှစ်အထိတောင်ကိုရီးယားလေတပ်မှဆက်မှုထမ်းခဲ့ပြီးတဲ့နောက်2012မှာတော့အနုပညာလှူရှာမှုတွေပြန်လည်စတင်ခဲ့ပါတယ်။2013မှာတော့နာမည်ကြီးမင်းသမီးဆောင်းဟေကိုအွန်စောနဲ့ဒက်ဝင်တာဒက်ဝင်ဘလော့ထွက်ရှိခဲ့ပြီးတော့အောင်မြင်မှုတွေအများဆုံးပိုင်ဆိုင်ခဲ့ပြန်ပါတယ်။အဲဒီကနေမှလက်ရှိအချိန်ထိဂျွန်အင်ဆောင်းဆိုနာမည်တစ်လုံးနဲ့ထိတ်တန်းမင်းသားတစ်ယောက်အဖြစ်ရပ်တည်နေစေဖြစ်ပါတယ်။မင်းသားကြီးဂျွန်အင်ဆောင်းကနာမည်ကျော်မင်းသားတွေပဲဖြစ်တဲ့ဒိုချောင်းစုအေဇိုရဲ့ဒီယိုပေဆောင်ဝူခြားထဲဟွန်းဆောင်းကျော်ကီလီခွမ်းစုခင်ဝူပင်ခင်ကီဘန်အင်ဂျူဟန်တို့နဲ့လည်းအရင်နည်းလို့တငယ်ချင်းတွေဖြစ်ကြပါတယ် Happy birthday to you Happy birthday to you Happy birthday Happy birthday Happy birthday to you Happy birthday ပါအမင်းသားကြီးဂျွန်ဆောင်းရေဒီနေ့မှကြားရောက်တဲ့မွေးနေ့ကစလို့ချက်တဲ့မိသားစုမိတ်ဆွေတငယ်ချင်းတွေနဲ့အတူအောင်မြင်တဲ့အမှုပညာရှင်တယောက်အဖြစ်နဲ့တက်ဆုံးတိုင်မြင့်တင်နိုင်ပါစေလို့ Star Channel ကနေပြုဆုမကောင်းတောင်းပေးလိုက်ပါတယ်။ပရိသတ်တို့ကကိုချစ်ခင်ရတဲ့မိသားစုတငယ်ချင်းမိတ်ဆွေအတွက်မွေးနေ့ဆုမနာရီပေးပို့ခြင်းနဲ့ဆိုပြီးနောက်တောင်းဆိုလိုသည့်နေ့ရက်တောင်းဆိုလိုသူရဲ့အမည်နေ့ရက်လိပ်စာမွေးနေ့ရှင်ရဲ့အမည်နေ့ရက်လိပ်စာအသက်အလားတပုံ၅ပုံနဲ့အတူ Star Channel Facebook Page Messenger မှာလာရောက်တောင်းဆိုနိုင်ပါတယ်။မွေးနေ့ဆုမွန်လာရီကိုအချက်လက်ပြည့်စုံစွာနဲ့မွေးနေ့မရောက်ခင်၃ရက်အလုံးကြွတင်ပေးပို့ကြဖို့ကိုလည်းပရိသတ်တွေအားလုံးကိုမြတ်တိုင်းခံချင်ပါတယ်။ဒီနေ့မှကြားရောက်တဲ့မွေးနေ့ရှင်နဲ့အားလုံးပဲဒီနေ့မွေးနေ့ကစပြီးတော့နှောင်းလေးပေါင်းများစွာတိုင်အောင်ချီးရမိသားစုဝင်တဲ့အတူချင်းချင်းမမပျော်ပျော်ရွှင်ရွှင်နဲ့အမြဲဖြစ်တမ်းသွားနိုင်ပါစေလို့ Star Channel ကနေပြုဆုမကောင်းတောင်းမိလိုက်ရပါရှင်။